فأرسلنا عليهم ريحا صرصرا في أيام نحسات لنذيقهم عذاب الخزي في الحياة الدنيا ولعذاب الآخرة أخزى وهم لا ينصرون. သူပြပြရန်အရှင်မြတ်သည်၎င်းတို့ကိုဂုံကျက်သည်မင်္ဂလာကင်းမဲ့သောနေ့ရက်များတွင်ကြံတန်းလှစွာသောလေမုန်တိုင်းကို၎င်းတို့အပေါ်၌ဆေလွတ်တော်မူခဲ့၏။ယင်းသို့လေမုန်တိုင်းကိုဆေလွတ်တော်မူခြင်းမှာငါအရှင်မြတ်သည်၎င်းတို့အားအိမျက်မှောက်လောကီပွားနိုင်ပင်ဂုံအသေးရေနှိမ့်ကြသောပြစ်ဒဏ်ကိုမိစန်းစေတော်မူအံ့သောငါဆေလွတ်တော်မူခြင်းဖြစ်၏။ထို့ပြင်အခေတ္တတမလွန်ပွားဤပြစ်ဒဏ်မှာတာ၍ပ
وأما ثمود فهديناهم فاستحبوا العمى على الهدى فأخذتهم صاعقة العذاب الهون بما كانوا يكسبون. Tobin Samu Mudaru Mamuga, a man says it, and I see me at the Lagondo are, the Alam Mango, Yumbiado Mugedole, Lagondo Mat, the Alam Mango, Mienjinde, Messi Ganyan Uda, Nedemia Nugajago E. Topibia Lagondo are, Lagondo Sibu Geja di Miajo, go at the ye. وَنَجَّيْنَا الَّذِينَ آمَنُوا وَكَانُوا يَتَّقُونَ وَيَوْمَ يُحْشَرُ أَعْدَاءُ اللَّهِ إِلَى النَّارِ فَهُمْ يُوزَعُونَ ثُمَّ دَبَّأُوا نَبِيَّ دَمَانَ أَدِينِي لَغَانُوا أَطْوَى نِعُودِي جَازِبَالِي أَجِنِّي أَلَشِمِيَ يَنْدُو مِيَادِي غَيَمِي نِدُو سُوَيْنَ كَوْسَانِيَ كَانْجَأَيَ بِمِي حتى إذا ما جاءوها شهد عليهم سمعهم وأبصارهم وجلودهم بما كانوا يعملون. ناسونين تودرودي ينعمي نيدو يشيدوكا تودروي ناميا دي لغان تودروي ميسي ميا دي لغان وقالوا لجلودهم لما شهدتم علينا قالوا أنطقنا الله الذي أنطق كل شيء وهو خلقكم أول مرة وإليه ترجعون. توكا لغانوغا ميميدو يدعي مياغو دينو دي جنودو نسان جنوي بيجان تدي ترسو جادن ليهو جوسو جابي مي توكا ين نام يسيني تييروغا إدو بيوسو بيان جا جابي مي جنودو لاشميا دي بين سغا بيوسي رو موي وَمَا كُنْتُمْ تَسْتَتِرُونَ أَنْ يَشْهَدَ عَلَيْكُمْ سَمْعُكُمْ وَلَا أَبْصَارُكُمْ وَلَا جُلُودُكُمْ وَلَكِنْ ظَنَنْتُمْ أَنَّ اللَّهَ لَا يَعْلَمُ كَثِيرًا مِمَّا تَعْمَلُونَ سَنْزِدْوَغَا مِمِدُوِي نَعْمِيَادِ لَغَا وذلكم ظنكم الذي ظننتم
بربكم أرداكم فأصبحتم من الخاسرين. ဆင်းရဲတော်ကအသင်တို့သည်မိမိတို့အားဖန်ဆင်းမွေးပြီးတော်မူသောအရှင်မြတ်နှင့်ပတ်သက်၍ခြင်းမြင်ယူဆခဲ့ကြသောထိုခြင်းမြင်ယူဆခဲ့သည့်ပြင်လျင်အသင်တို့အားဖြစ်စည်းကလေး၏တို့ဖြစ်ပေရာအသင်တို့သည်ဖြစ်စည်းဆုံးရှုံးသူများဖြင့်ဖြစ်ခဲ့ကြပေသည် ဒုပိယအကယ်၍၎င်းတို့သည်ဤသည့်ပျက်စီးဆုံးရှုံးမှုအပေါ်၌တိခန့်နေကြလင်လေငယ်မိသည်၎င်းတို့၏နေရာဌာနပင်ဖြစ်၏ထိုနည်းတူသောအကယ်၍၎င်းတို့သည်နှစ်သက်မှုကိုရယူလိုညာအံ့လေ၎င်းတို့သည်နှစ်သက်မှုကိုရရှိကြမည်မဟုတ်ပေတကား وَقَيَّضْنَا لَهُمْ قُرَنَاءَ فَزَيَّنُوا لَهُمْ مَا بَيْنَ أَيْدِيهِمْ وَمَا خَلْفَهُمْ وَحَقَّ عَلَيْهِمُ الْقَوْلُ فِي أُمَمٍ قَدْ خَلَتْ مِنْ قَبْلِهِمْ مِنَ الْجِنِّ وَالْإِنْسِ إِنَّهُمْ كَانُوا خَاسِرِينَ အမှန်တော်ကငါရှင်မြတ်သည်၎င်းတို့အဖို့အပေါင်းဖော်များပြုလို့တော်မူခဲ့ရာထိုအပေါင်းဖော်တို့သည် ၎င်းတို့၏ရှင်းနောက်ပြုမှုများကို၎င်းတို့အမြင်၌လှပတင်နေအောင်ပြုလုပ်ခဲ့ကြပေသည်။ထို့ပြင်အလရှင်မြတ်အမိန့်တော်သည်ဂျင်းဇရဝါများအနှစ်မှ၎င်းလူသားတို့အနှစ်မှ၎င်းရှေးလွန်နေပြီးတော့မျိုးသားတို့နှင့်အတူ၎င်းတို့နှင့်ပတ်သက်၍လည်းအမှန်ဖြစ်ခဲ့ပြီ။ဧကန်စင်စစ်၎င်းတို့အားလုံးသည်ဆုံးရှုံးပျက်စီးသူများဖြစ်ကြကုန်၏။ وَقَالَ الَّذِينَ كَفَرُوا لَا تَسْمَعُوا لِهَذَا الْقُرْآنِ وَالْغَوْا فِيهِ لَعَلَّكُمْ تَغْلِبُونَ فَلَنُذِيقَنَّ الَّذِينَ عَذَابًا شَدِيدًا وَلَنَجْزِيَنَّهُمْ أَسْوَأَ الَّذِي كَانُوا يَعْمَلُونَ ဘုပ္ပိယအမှန်စင်စစ်ငါရှင်မြတ်သည်ကာဖီသည်ဖြင့်ညင်းပယ်သောသူတို့အားပြင်းထန်လှစွာသောပြစ်ဒဏ်ကိုဤဆန်းစေတော်မူမည်ထို့ပြင်ဧကံမလဲငါရှင်မြတ်သည်၎င်းတို့အား ၎င်းတို့ကျင့်မှုလည်းရှိခဲ့ကြသောအဆိုးဆုံးသောကျင့်မှုကြများ၏မကောင်းကျိုးကိုပေးတော်မူမည်ဖြစ်၏။ جَزَاءً بِمَا كَانُوا بِآيَاتِنَا يَجْحَدُونَ وقال الذين كفروا ربنا أرنا الذين أضلانا من الجن والإنس نجعلهما تحت أقدامنا ليكونا من الأسفلين. ကိုကာကာဖီသိပ်ပြီးညင်းပေတော်သူတို့ကတယောက်ထားကြပေမည်။ဟိုကျွန်တော်မျိုးတို့အားဖန်ဆင်းမွေးပြီးတော်မူသောအရှင်ဂျင်းဇရဝါတို့အနက်မှ၎င်းလူသားတို့အနက်မှ၎င်းကျွန်တော်မျိုးတို့အားလမ်းလဲစေခဲ့ကြသည်နှုတ်စလုံးကိုလမ်းရှင်မြတ်သည်ကျွန်တော်မျိုးတို့အားပြသတော်မူပါ၎င်းတို့သည်ဂုံအသည်အညာဆုံးသောသူများငယ်မိတွင်အောက်ဆုံး၌ရှိသူများဖြစ်ကြစေရန်၎င်းတို့နှုတ်အားကျွန်တော်မျိုးသည်မိမိ၏ခြေထောက်များအော